မင်္ဂလာပါဖုန်းလွန်တာထိမ်းမင်းကနေတကယ်ချင်းတို့ကိုပြန်လဲကြိုးစိုးလိုက်ပါတယ်တကယ်ချင်းတို့ကိုဒီဗီဒီယိုမှာဘုသူတအနေနဲ့တတိယကဘာစစ်အကြောင်းကိုပြောပြပေးသွားမှာဖြစ်လို့အဆုံးတကြီးရှိဖို့တိုက်တွန်းလိုပါတယ်တတိယကဘာစစ်သည်ပထမကဘာစစ်နှင့်ဒုတိယကဘာစစ်တို့၏အဆက်ဖြစ်နိုင်သောကဘာစစ်ပွဲဟုအများကခန့်မှန်းထားကြပါတယ်တတိယကဘာစစ်ဆိုသောအခေါ်အဝေါ်ကို1942ခုနှစ်ကတည်းကစတင်အသုံးပြုလာခဲ့ကြပါတယ်တတိယကဘာစစ်သည်စစ်အေးတိုက်ပွဲသို့မဟုတ်အကြမ်းဖက်မှုကိုပြန်လည်ဆန့်ကျင်သောစစ်ပွဲဖြစ်လိမ့်မည်ဟုယူဆကြပါသည်။အရှိမဖြစ်ခဲ့ပြီးသောကဘာစစ်ပွဲများထက်ပိုမိုသေးကြီးပျက်စီးနိုင်မည်ဟုလည်းခန့်မှန်းထားကြပါသည်။ဒုတိယကဘာစစ်အပြီးတွင်နျူကလီးယားလက်နက်များကိုနိုင်ငံများကထုတ်လုပ်အသုံးပြုခဲ့ကြပါသည်။ဒါကြောင့်တတိယကဘာစစ်ကိုနျူကလီးယားလက်နက်များအသုံးချတိုက်ခိုက်နိုင်မည်ဟုအများကသုံးသပ်ကြပါသည်။နောက်ထပ်စိုးရင်ရမှုမှာဇီဝလက်နက်စစ်ပွဲဖြစ်ပါသည်။အသက်အန္တရာယ်ရှိသည့်ဇီဝလက်နက်ကိုအကြောင်းရှိခြင်းကြောင့်ဖြစ်စေမတော်တဆဖြစ်စေအသုံးချခဲ့ပါကတေကျေသူအများအများဖြစ်ပေါ်လာစေနိုင်ပါတယ်ဒီလိုတေကျေစေနိုင်သည့်တိုက်ပွဲများဖြစ်လာခဲ့မည်ဆိုရင်ကမ္ဘာမျက်နှာပြင်သည်လူသားများနေထိုင်လို့မရတော့သည့်အထိစိုးကျုံများဖြစ်စေနိုင်ပါတယ်ဒုတိယကမ္ဘာစစ်အပြီးတွင်နျူကလီးယားနည်းပညာမှာဆိုဗီယက်ရုရှားတို့ပြန့်နှံ့လာမှုကြောင့်တတိယကမ္ဘာစစ်ဖြစ်လာမည်ကိုစိုးရင်ခဲ့ရပါတယ်စစ်အေးတိုက်ပွဲအတွင်း၌တတိယကမ္ဘာစစ်ဖြစ်ပေါ်လာနိုင်သည်ဟုနိုင်ငံများစွာကယုံကြည်ခဲ့ကြပါတယ်စစ်ရေးတိုက်ပွဲအချိန်အုံမြင့်ဆုံးအချိန်တွေနှစ်ဦးနှစ်ဖက်စလုံးပျက်စီးခြင်းတို့ရောက်လိမ့်မည်ဟုခန့်မှန်းထားခဲ့ပါတယ်ဆိုလိုသည်မှာစစ်တိုက်သည့်အဓိကနှစ်နိုင်ငံဖြစ်သောအမေရိကန်နှင့်ရုရှားတို့သည်ဘယ်သူမှမနိုင်ဘဲနှစ်ဖက်စလုံးသေချာပျက်စီးလိမ့်မည်ဖြစ်ပါတယ်ဒါကြောင့်အမေရိကန်နှင့်ရုရှားနှစ်နိုင်ငံစလုံးသည်သေချာပျက်စီးမှုများမဖြစ်စေရန်စစ်တိုက်ခြင်းမှရှောင်ကျဉ်ခဲ့ကြပါတယ်ဗြိတိရှားတို့သည်စစ်ပြီးကာလ၌ဥရောပတဝန်ရုရှားစစ်သားများဝင်ရောက်တပ်ဆွဲနိုင်မည်ကိုစိုးရိမ်ခဲ့ကြပါသည်။ရုရှားသည်ဥရောပအတွက်အန္တရာယ်ဖြစ်လာနိုင်သဖြင့်ဗြိတိရှားနှင့်အမေရိကန်တို့က1950အချိန်၌အစီအစဉ်များရေးဆွဲခဲ့ပါသည်။ဒီအစီအစဉ်များဟာအကောင်အထည်မပေါ်လိုက်နိုင်သဖြင့်လူအများကိုသိခွင့်ပေးခဲ့ပါသည်။၎င်းအစီအစဉ်များ၏အဓိကအချက်မှာဆိုဗီယက်ရုရှား၏စစ်မှုလုပ်ငန်းကိုရိုက်ချိုးရန်ဖြစ်ပါသည်။အမေရိကန်တို့သည်နျူကလ িয়ার ဘုံအလုံး300နှင့်တခြားပေါက်ကွဲရာပြင်ဘုံအလုံး2900တို့ကိုရုရှားရှိမြို့ပေါင်း100ဘုံကိုကျဲချရန်ဖြစ်ပါれနျူကလ িয়ার ဘုံ100ခန့်သည်ရုရှားမြေပြင်ရှိစစ်လေယာဉ်များကိုဖျက်ဆီးရန်ဖြစ်ပါれ1959တွင်နေတိုးတပ်ဖွဲ့များသည်ရေကြောင်းစစ်လေကျင်ရည်များကိုအပြင်းအထန်လေကျင်ခဲ့ကြပါれ၎င်းလေကျင်ရည်မှာစစ်သင်္ဘောပေါင်း200စစ်လေယာဉ်အစင်650နှင့်စစ်သား9500တို့ပါဝင်ခဲ့ကြပါတယ်လေကျင်းရသည့်အကြောင်းအရင်းမှာရုရှားတို့အားအလုံးအရင်းဖြင့်ပြန်လည်တိုက်ခိုက်နိုင်ရန်ဖြစ်ပါတယ်1949နှင့် 1992 ခုနှစ်အတွင်းတစ်ကမ္ဘာလုံး၌ဖြစ်ပွားခဲ့သောစစ်ပွဲများသည်တတိယကမ္ဘာစစ်ကိုဖြစ်လူနီးပါးအခြေအနေသို့ဆက်ရောက်ခဲ့ကြောင်းတကယ်ချင်းတို့ကိုဝေမျှရင်းနှုတ်ဆက်လိုက်ပါတယ်